မေဆုံးပြီအဲ့ဒီနေ့တန်ကြီးအတပည့်လေးတားကပါပြတ်တယ်နေပါအမေမရှိရတော့အမေရဲ့ရိုးလေးစီတားရောက်ခဲ့အမေရဲ့ရိုးလေးကမုံမလို့ပဲမဲ့ဒီပြတ်တော့တောင်းချောင်းနေလို့ပဲနေတော့ရပါလိမ့်အမေမန္တန်ကတင်လေးဒီကနေ့မှပြူပြန်ရောက်ရင်နောက်ကြိုက်တဲ့ဘက်ကလာရင်ချင်းချင်းလေးနဲ့ပြီးချူချူလေးအမေချူပြီးမဲတဲ့အမေရက်လဲလေအမေကိုရှာကြည့်တယ်အမေသာကြောက်တယ်မယ်အမေတိလို့ရှိမှရဲ့အေးရောင်လေးပြခဲ့နောက်ဘဝကျမှအမေကိုမေးအမေကအရာအလုံးနေမေးတယ်မင်းမရှိတော့လူနေရမယ်လားအလို့တင်မပေးရဘာလို့လဲအမေအိုကြီးနေရာချင်းတရားရဲ့နောက်မှာဒါလည်းတနေ့အမေအမတကရဲ့နောက်လိုက်ခဲ့တရားတွင်မှာအမေနဲ့ပြန်တွေ့လေမင်းမျက်နှာလေးကြည့်ပြီးတောင်းမရအောင်အမေစကားကိုကြောက်ခိုင်းပြီးဒီဘမျက်နှာမဲအောင်လုပ်ခဲ့သူမကြီးအခုပြီးပါမယ်ဖြစ်နေပြီလို့အမေနောင်နဲ့ငိုရမြည်ရင်ပတ်တစ်ခုလုံးဆိုရှုံးခဲ့ပြီအမေအနာရဲ့စမနာနာမြတ်တာဘဝအကွယ်လုံးအခုမမတတ်ပါကြုံရကြရအလုံးရှာနေဖို့ရွာမနာ